မင်္ဂလာပါခင်ဗျာ2020ပြည့်နှစ်ဆွန်လတတိယဆယ်ရက်ပတ်အတွက်မိုးလေဝသနှင့်ဇလဗေဒခန့်မှန်းချက်များကိုနေပြည်တော်မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။မင်္ဂလာပင်လယ်အော်အချိန်နှင့်ခန့်မှန်းချက်အနေနဲ့ကတော့မင်္ဂလာပင်လယ်အော်မှာလေပြင်းနဲ့ရုံဝတ်တစ်ကြိမ်ဖြစ်ပေါ်နေပါတယ်။အနောက်တော်မုတ်တုံလေးဟာကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာအားနှဲငယ်မှာအားအသင့်တင်ရှိနေပြီ။ကြံမင်္ဂလာပင်လယ်အော်မှာအားအသင့်တင်ရှိနေပါတယ်။မိုးချိန်နေခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာရွာသွန်းမြက်ထပ်ပုံနိုင်ပြီးရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာရွာသွန်းမြက်အောင်ကျော်နေနိုင်ကစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်တို့မှာရွာသွန်းမြက်ခန့်မိုးတချုံရွာနေပါတယ်။မိုးရရက်များအနေနဲ့ကလည်းကချင်းပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ6ရက်မှ8ရက်ခန့်နဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးဒေသကြီးနေပြည်တော်နဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာ3ရက်မှ5ရက်ခန့်မိုးတစ်ချုံရွာနေပါတယ်။မြေရည်ချင်းတွေခမန်းချက်များအနေနဲ့ကတော့အေယာဝတီမြေဟာဇွန်လတတိယဆယ်ရက်ပတ်အတွင်းမြစ်ကြီးနားမြို့၊ဗမော်မြို့၊ရွှေကူမြို့၊ကတာမြို့၊တပိတ်ချင်းမြို့၊မန္တလေးမြို့၊စကိုင်းမြို့နဲ့မြင်းမှုမြို့တို့မှာ6ပေမှ10ပေကန်းနဲ့ပခုတ်ကူမြို့၊ညောင်ဦးမြို့၊ချောင်းမြို့၊မင်းဘူးမြို့၊မကွေးမြို့၊အောင်လံမြို့ပြည်မြို့စိတ်သာမြို့ဟင်္ဒရာမြို့နဲ့ဇလုံမြို့တို့မှာ၄ပေမှ6ပေကန်းလက်ရှိရေမှတ်များအထက်မြင့်တက်လာနိုင်ပါတယ်။အလားတူချင်းတွင်းမြေဟာလည်းခန်းနီမြို့ဟုံးမလေးမြို့နဲ့ဖောင်းပြည်မြို့တို့မှာ6ပေမှ10ပေကန်းနဲ့မော်လိုင်းမြို့ကလေးဝမြို့မင်းကြီးမြို့ကဏီမြို့နဲ့မုံရမြို့တို့မှာ၄ပေမှ6ပေကန်းလက်ရှိရေမှတ်များအထက်မြင့်တက်လာနိုင်ပါတယ်ခင်ဗျာ။